ဒီဆရာတော့ဒါဘီရဆိုင်မှာဘီရဆိုင်မှာလဲစကားသွားပြောလို့ရယင်အဲရီယာဒီဘက်ကဟာကြီးာလေးချက်မကြီးလာမသိပါဘူးချက်မကြီးတော့မဟုတ်လောက်ပါငှက်မကြီးပဲနေโอเคနားလုံးမင်္ဂလာပါတိုင်းငယ်ရှင်တို့ရေကျွန်တော်ကူတွေ့နေဆိုပဲဖြစ်ပါတယ်အဲ့တော့ဒီကနေ့ဘာဂိန်းကြီးတင်ဆက်ပေးမှာလေတစ်ချက်လောက်ကြည့်လိုက်ကြည့်ရအောင်မဲဆွေတို့တဲမှာဟွတ်အီလီဂျန်ပန်နေရှိကြတာ ဒါမို့ရင် summary sau ka fan ညီလေးရှိကြမှာပါဆိုတော့ကဒီလိုဂိမ်းပုံစံမျိုးလေး RPGian နဲ့ Virtual Novel နဲ့ပေါင်းပြီးတော့ဇာတ်လမ်းသွားနေဆော့ရမယ့်မစ်ရှင်တွေ complete ပြအောင်လုပ်ရမယ့်ဂိမ်းပုံစံမျိုးပေါ့အခုဂိမ်းကတော့အဲ့လိုမျိုးဂိမ်းပုံစံမျိုးပဲဖြစ်ပါတယ်ရယူဆောင်နေမှာဂျင်နာတော့ကျွန်တော် channel ကဂိမ်းတွေအားလုံးကအသက်မပြည့်သေးတဲ့သူတွေလုံးဝဆော့လို့မရတဲ့ adult black game တွေဖြစ်ပါယ ဟုတ်ဒီနေ့ကျွန်တော်တက်ဆက်ပေးမယ့်ဂိမ်းလေးကိုမသွားခင်မှာကျွန်တော်ရဲ့ channel ကို subscribe နဲ့ link တွေနှိပ်ပေးပါဦး။အဲ့ Telegram channel လေးလည်းအစ်စ်ရှိပါတယ်။ account လေးကိုလည်း subscribe လုပ်ထားပေးဖို့မျှော်လင့်ပါတယ်။ဆိုတော့ကဒီနေ့ဘဂိမ်းလေးစော်ပါမယ်ကျွန်တော် channel လောက်ကြည့်လိုက်ကြရအောင်။ โอเคဒီ okay, game ရဲ့နာမည်ကတော့ကျွန်တော်တို့ Wizard Adventures လို့ခေါ်တယ်အမ် version ကတော့0.1.23.210เนาะโอเคအဲ့ဒါတော့ကျွန်တော်တို့ stack ကနေစကြည့်မယ်ဘယ်လိုမျိုး game ပုံစံမျိုးလေးပါနော်โอเค game ပလေးပုံစံလေးကလာပါပြီကျွန်တော်တို့ Samba Dance Soccer Fan နေ Huawei Legend Fan နေဆိုရင်တော့ဓာမျိုးမြင်လိုက်တာနဲ့သိမှာပါဘယ်လိုပုံစံလဲဆိုတော့ဟုတ်ပါပြီ RPG Game ပုံစံမျိုးပါအဲ့ဒါဆိုရင်ဒီဘက် down အစုံစုံမှာရှိနေတာကကျွန်တော်တို့နေ့ညညညပြောင်းလိုရတဲ့ဟာမျိုး ပြီးတော့ဒါကတော့ဒီ game ရဲ့ map ဖြစ်တဲ့ဒီ map ဘာလို့အခုမှရောင်ရီတန်းဆတ်နေထွက်ဆတ်အချိန်လေးကိုသူကပြောထားတယ်ဟိုအပေါ်ဆုံးကတော့ time အချိန်ဒီဘက်ကတော့ကျွန်တော်တို့ရဲ့ဒီ relationship stat တွေဖြစ်တဲ့ပြီးတော့သင်္မာအိတ်တစ်လုံးရှိမယ် okay ဒါကတော့ game ဆေးလို့ရတဲ့နေရာ game ဆေးလို့ရတဲ့နေရာเนี่ยကျွန်တော်တို့ဆေးလို့ရတယ် game လို့ဆေးစီပြီးမှဆော့ပြပါမဆိတ်တော့အဆအပြန်ဆော့ရလိမ့်မယ်အဲဒီတော့ကျွန်တော်တို့ကဒီဘက်ကနေပြန်ပတ်သွားလိုက်ပါမယ် သင်အခမ်းအနားမှာကျွန်တော်တို့ရှီကုတ်ဒီပညာတွေလည်းရှိတယ်အဲ့ဒါတွေကိုလည်းကျွန်တော်နည်းနည်းပြခြင်းတယ်ဒါကတော့ဒီဘက်ကတော့တပြက်စီးပေါ်ဒါကတော့ဝစ်ဆာဆိုတဲ့အတိုင်းပဲဒီကောင်းတော့တပြက်စီးတော့ဒါဟယ်ရီပေါ်တာလည်းတပြက်စီးပြန်နေပါတယ်မိုးပေါ်တွေပါပြန်လို့ရမှာထင်တယ်ဒီဘက်မှာဆိုရင်ကျွန်တော်တို့ပြည့်လို့ရတဲ့ကစားနည်းလေးတခုရှိတယ်အခုရှင်တွေမှာကစားသေးဦးတဲ့ချီကုတ်လောက်တာကကြတော့ကျွန်တော်ပတ်စံနေပါခိုးလို့ရတယ်ဘယ်အနေခိုးလို့ရလဲဆိုတော့ဒီအိယာဘေယာသပွဲလေးကိုနှိမ့်လိုက်ရင်ရှီပလောက်လို့ရတယ်အမပတ်စံကြတော့တထောင်ခိုးမယ်နောက်တထောင်ချက်ခိုးမယ် သတ်သည်တွေမှာပတ်စံနေတော့ခိုးလိုရရဲကြောင်းကိုကျွန်တော်ပြောခြင်းနဲ့ဂိမ်းဆော့မဲ့သူတွေကဟိုပတ်စံနေဘာကြီးလို့အခက်မဲ့တွေ့အောင်လို့ဘော။အဲဒီတော့ကျွန်တော်တို့ပြန်ပြီးတော့มาထွက်လိုက်မယ်။ဒါကတော့အတင်းရဈေးဆိုင်ဖြစ်တယ်။အဲပြီးတော့ဒီဘက်မှာဆိုရင်တော့ဒါကဒီဒီဘက်အဆုံဆုံးอ่ะဘော။ဘဘဲဘဘဲဆီအရူလေးတယောက်ရှိရေဘော။အဲသူကတော့သူ့မှာသမီချောလေးတယောက်ရှိတယ်။တင်းကဖွွန်သွားသွားကြောင်းလေး။ဖွွန်ကြောင်းတာကသွားကြောင်းနိုင်လဲသူ့သမီနဲ့မဲ့သူသူ့ဖိနဲပဲတွေ့တယ်။အဲဒါခိုးတော့ဂိမ်းနဲ့မှာဒီ ဒါတမီ ya ခရီးထွက်နေရလားမသိဘူးခုနကခုနကပြောတော့ဒီကဖုန်းသွားကြအောင်လေ။နောက်မှပြန်လာခဲ့တဲ့။ Okay ဒီမှာကျွန်တော်တို့ဒီဘက်ကဆိုရင်တော့ဆိုင်လေးရှိတယ်။ဒီဆိုင်ကတော့ဒါဘီယာဆိုင်ပါ။ဘီယာဆိုင်မှာလည်းစကားသွားပြောလို့ရရဲ့။အဲဒီကဒီဘက်ကဟာကြီးကလည်းချက်မ ãi လာမသိပါဘူး။ချက်မ ãi တော့မဟုတ်တော့ပါ။ငတ်မ ãi ပဲနေ။ Okay ပြန်ထွက်မယ်ထွက်ပြီးတော့ကိုကိုဆိုင်အောင်ကိုခဏလောက်ပြန်မယ်။ဒီဘက်ကပါကြီးတော့နာမည် WhatsApp Wizards Avenger ဆိုရဒီနီပါကြီးတဲမှာ Wizard တွေအများကြီးတော့တင်တွေ့ရလိမ့်မယ်။ဒါကတော့ မောင်ကိုရောင်းနေစေတယ်မှာပေါ့သူဘာတွေရောင်းလဲတော့ကျွန်တော်တို့မသိဘူးအဲဒီတော့ဒါတွေရောကိုဘောက်သူကဂိမ်းတွေမှာဆန်းရမယ်ဂိမ်းလေးရဲ့မဂဘက်ကတော့1.5 GB လောက်တော့ရှိမယ်တကယ်ချင်းတို့ဒီဂိမ်းကိုလွယ်လွယ်ကူကူနဲ့ဒေါင်းလုဆွဲလို့ရပါတယ်အဲတော့ဒီဂိမ်းရဲ့ဒေါင်းလုလင့်ကိုလည်းကျွန်တော်ပါတင်ပေးထားပါတယ်ဒီဗီဒီယိုအောက်ကကောမန့်မှာဝန်တောင်းလို့ရပါတယ်ဒီမှာဆိုရင်ဆန်းမဆိုင်ဆိုင်စာကပုံစံမျိုးပဲဒီကနေပြီးတော့မှ ပြောင်းမယ်အ chain တွေကိုပြောင်းလို့ရတယ်ဒီဘက်တောင်းအစုံစုံကနေပြောင်းပြောင်းလို့ရတယ်အခုရောက်နေတာအဲမနက်ဆိုရင်အခုနေလေဒါဆိုရင်အဲမုံးတက်ပုံစံမျိုးပြောင်းသွားပြီဒါပြောင်းလို့ရတယ်နောက်လည်းနောက်ပြောင်းလိုက်ပြီဆိုရင်တော့ဒါညက်နေဆောင်လေးကိုရောက်သွားတယ်အဲဘီဒီရဲ့နည်းနည်းဆက်ပြောင်းမယ်ဆိုရင်တော့ညညကိုရောက်သွားတယ်ပေါ့အဲတော့ Huawei Legion နဲ့ဒီဘက်ကကျွန်တော်တို့ Wizard Adventures နဲ့ဆိုရင်တော့ကျွန်တော် Huawei Legion ကိုပို့ပြီးတော့ raiding ပေးပါရစ်ကျွန်တော်တကူ ကလီကအမြင th ်ရဆိုရင်တော့ကျွန်တော်ဖွယ်လေးကြအောင်ကြိုက်တယ်။ဒါပေမဲ့ဒီထဲမှာပါဝင်နေတဲ့ကျွန်တော်တို့ဆွဲထားတဲ့ပုံလေးတွေပြီးတော့တုံးထားတဲ့ character တွေကကြောက်ဒီရေပို့ပြီးတော့ detail ကြတယ်။ပို့ပြီးတော့လှတယ်လို့ကျွန်တော်ထင်ပါတယ်။ sexual character တွေကဘလို့လောင်မလဲဆိုတော့မိတ်ဆွေတို့ပါမိတ်ဆွေတို့ဝင်ပြီးတော့มาဆန်တက်လွေရတယ်။ gain အဲဒီတော့ဒီခဏလေး gain လေး Wishes Adventure ဆိုတဲ့ gain လေးကိုမိတ်ဆွေတို့သဘောကျလိမ့်မယ်ထင်ပါတယ်။နောက် gain တစ်ခုနဲ့ပြန်လာခဲ့ပါမယ်။အားလုံးပဲကျွန်တော်တို့ see you ပါ။